ပဲမင်္ဂလာပါရှင် mDrive Apple Authorized Reseller မှကြိုဆိုလိုက်ပါတယ် iOS 13ကနေစပြီးတော့ cycle tracking နဲ့ဆိုရင်လစဉ်ရာသီဆုံးအချက်လက်တွေကိုထည့်ထားပြီးကိုယ့်ရဲ့ period နဲ့မျိုးကျွေးတဲ့အချိန်ရောက်ရင်အချက်ပေးတာမျိုးတွေလုပ်ခိုင်းနိုင်မှာဖြစ်ပါတယ်ဒါဆိုရင်ဘယ်လို setup လုပ်မလဲ period တစ်ခုအတွက်ဘယ်လိုမှတ်တမ်းလုပ်မလဲဆိုတာနဲ့ကိုယ့်ရဲ့အချက်အလက်တွေကိုဘယ်လိုကြည့်မလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်cycle tracking ကိုစပြီးအသုံးပြုဖို့အတွက် iPhone ပေါ်က Help app ကိုဖွင့်ပေးပြီး screen ရဲ့အောက်ခြေက browse ကိုနှိပ်ပေးပါပြီးရင် Help categories ရဲ့ list ကနေ cycle tracking ကိုရွေးချယ်လိုက်ပါအခု setup cycle tracking အောက်က get started ကိုနှိပ်ပေးပါနောက်ဆုံး period ဖြစ်ခဲ့တဲ့နေ့လိုမျိုးအစရှိရဲ့အသေးစိတ်ကိုရိုက်ထည့်ပေးဖို့ next ကိုနှိပ်ပေးပါကို cycle tracking ထဲမှာထည့်ထားတဲ့ဘလို့အချက်လက်မျိုးကိုမဆို passcode, touch ID ဒါမှမဟုတ် face ID နဲ့ lock ချထားရင် encrypt ဖြစ်ပါတယ်ကိုက help ထဲမှာဘလို့အချက်လက်ကိုထည့်မလဲဆိုတာနဲ့ဘယ် apps တွေက help app ကနေဘယ် data တွေကို access လုပ်နိုင်မလဲဆိုတာကိုဆုံးဖြတ်ပေးရမှာဖြစ်ပါတယ်။ကိုက period တစ်ခုအတွက်သက်ဆိုင်တဲ့လက္ခဏာတွေကိုအဆင့်အနည်းငယ်နဲ့မှတ်တမ်းတင်ထားနိုင်ပါတယ်။ပထမဆုံး help app ထဲက cycle tracking ကိုဖွင့်ပေးပါ။ဒါမှမဟုတ် Apple Watch ပေါ်က cycle tracking app ကိုဖွင့်ပြီး period ကိုနှိပ်ပါ။ဒါဆိုရင်တော့ period အတွက်ကိုယ့်ရဲ့နှုံထား flow level ကိုသတ်မှတ်ထားနိုင်ပါတယ်။ဘယ်ဘက်ကို swipe လုပ်လိုက်ရင်ကိုဘယ်လိုလက္ခဏာမျိုးကိုခံစားရလဲဆိုတာကိုမှတ်တမ်းတင်ထားနိုင်ပါတယ်။ပြီးရင် apply ကိုနှိပ်လိုက်ပါ။ကိုက app ကိုစသုံးလိုက်တာနဲ့မှတ်လိုက်တဲ့လက္ခဏာတစ်ခုကထိပ်မှာပေါ်လာမှာဖြစ်ပါတယ်။ဘယ်ဘက်ကို swipe လုပ်ပြီး sexual activity ဒါမှမဟုတ် ovulation test results လိုမျိုး data တွေကိုထည့်သွင်းနိုင်ပါတယ်။ပြီးသွားရင် then ကိုနှိပ်ပေးပါ။ကိုက other data section တွေက item ကိုနှိပ်ပြီးအဆက်ပြောက်ထားတတ်တာဒါမှမဟုတ်ခန္ဓာကိုယ်ပုံမှန်အပူချိန်လိုအချက်မျိုးကိုလည်းထည့်သွင်းနိုင်မှာဖြစ်ပါတယ်။ကိုယ့်ရဲ့ data ကို view တစ်စိုက်နဲ့ကြည့်ရှုတာကဘာဖြစ်တော့မယ်ပုံမှန်မဟုတ်တာတွေဘာဖြစ်နိုင်လဲဆိုတာကိုခန့်မှန်းနိုင်ပါတယ်။ပြီးတော့ prediction section ထဲမှာကိုယ့်ရဲ့နောက် period ကဘယ်တော့လဲဒါမှမဟုတ်မျိုးကျွေးမဲ့နေ့ကိုရောက်တော့မယ်ဆိုတဲ့သတိပေးချက်တွေကိုလည်းစစ်ဆေးနိုင်ပါတယ်။ပြီးတော့ prediction section ထဲမှာကိုယ့်ရဲ့နောက် period ကဘယ်တော့လဲဆိုတာဒါမှမဟုတ်ကိုယ့်ရဲ့မျိုးကျွေးမဲ့နေ့ကိုရောက်တော့မယ်ဆိုတဲ့သတိပေးချက်တွေကိုစစ်ဆေးနိုင်ပါတယ်။အဲ့အောက်ရဲ့ cycle history အောက်မှာကိုယ့်ရဲ့ cycle history မြင်ကွင်းကိုတွေ့မြင်နိုင်မှာဖြစ်ပါတယ်။ပြီးတော့ statistics အောက်မှာလည်းကိုယ့်ရဲ့ရာသီစက်ဝင်ရဲ့ data တွေကိုတွေ့နိုင်ပါသေးတယ်။ဒါကတော့ cycle tracking ကိုဘယ်လိုအသုံးပြုနိုင်လဲဆိုတဲ့နည်းလမ်းလေးကိုမျှဝေပေးခဲ့ရဖြစ်ပါတယ်။အခုလို Apple device တွေရဲ့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအကောင်းလေးတွေကိုထပ်မံတင်ဆက်ပေးသွားအောင်ပါမို့ Android page လေးကိုအမြဲဆုံးကြည့်ဖို့မမေ့နဲ့နော်။ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။